Lava, General Direct Crypto and it's about General Unit General Binance application General Food Rate the Binance application General the more about it. More on AVA General gift cards or a little ball area. The gift cards are new feature the cookie bar. The new feature the create a video or put in a web gift card will look and general web gift card is handy to the gift card cool general pandemic solution the less home mobile the gift card you phone and use on the video for Comanario no Tamaluare the coin you know Tamames or a high net so the gift card Kilo Yaba. I think I don't know the gift card jump about the hotel Dubai. The hotel Gajaro, the hotel any video, or the party sheet or the cello when you on there. The Binance application don't do it, the hotel day, flight you, booking Lolo app code and about to buy it. Taro traveler app look over. Here the traveler app can be the account you, the cryptocurrency net, booking Lolo Yapare. Aro a booking Lolo Yare, Nangania, Romania, general the Binance account net general, check your general don't kilo Yabare. I don't check out don't be here. General Aku, when I was booking look at Kuma Mishibao, personally, the Kuma Mishibao, the profile the wish list. I wrote the Majaro, the traveler app Kajaro, the Binance net, check Harajaro, booking, traveler, wallet to check that out. I wrote ETS on the feature solution, general the traveler app go, general Fabio, or Play Store and AVA, the Google App Store and AVA, Google Play Store and AVA, or the App Store, the Apple App Store are down your kilo Yaba. You already might down your the traveler app go, down a bit about it, or traveler app go check here. Oh, my papa link on the AVA token, $200 a account anima. The traveler app Mataro, General Dima, or register low mesoing, or laser kind on attack, General the member Zeno or discount Yashiware. I already must stay in it, flight. You might already member up to 40% with our member prices, so we are here. I don't general booking Lolo Yare, Nanganio, Tilu Yaba. You got the traveler app coach on Tommy B solution, but register low on this or lever, John Chapia. But how though, but Yakima, the traveler app is only chill out here. Crypto, don't be real. Don't download key Bible or book look at or the Hema, your Piat. You're the booking log resolution, general Dima, or register Pulo Tame, the app go install Tame, app go install Tame, register Pulo solution, general, or Lisa Yakano attack, general Tatame. A sound the cryptocurrency don't be ready to go along in it. The traveler app don't be time out for comment. You know, anagama chipolame, the crypto yet cryptocurrency yet the flight ticket the yare or Pokene Yare solution general alala or anagam Manchester the crypto will be the intangible and tangible pillar. General the black kind to a look Yalare, need her cuckoo, General Yala Chipare. Aro the Kidwa Lungan Patate, the Nikomon Marile, the traveler Echo, starting Lila Haburo, Lu Epigura, Tsunami Mare, a little solution, General the traveler app solution to a Visa, Master, American Express, Stripe, via Crypto Pay, Swipe, Stripe next swipe being Binance Pay, which have paid looking at Shini Japan. I wrote the video Yashini so the traveler app car or general events on it, the Expedia, Agora,
သွားပြီးတော့တွင်တဲ့တူပါတယ်ထူးခြားတဲ့ကတော့ဒီ cryptocurrency ကိုသူလက်ခံပေးတဲ့အတွက်ကျွန်တော်တို့ပို့ပြီးတော့ထူးခြားချက်လေးတစ်ခုဖြစ်ပါတယ်ပြီးတော့ဒီမှာ my trip login sign up ဒီ website မှာဆိုလည်းဒီကနေ sign up အဲ့လိုပြုလုပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီ app ထဲကနေပြီးတော့ပဲသွားပြီး sign up လုပ်ကြည့်အောင်ဒီ app ထဲကိုကျွန်တော်ဝင်ပြီးတဲ့အချိန်မှာကျွန်တော်တို့ဒီဟာက app ထဲမှာကျွန်တော် login မလုပ်ရသေးဘူး sign up လုပ်မယ်ဆိုလည်းကျွန်တော်တို့ကဘာနဲ့သွားချိန်လို့ရလဲဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဒီ traveler wallet ထဲမှာကျွန်တော်တို့ဒီ login သို့မဟုတ် create account နဲ့သွားပြီးလုပ်လို့ရပါတယ်အဲ့တော့ create account မှာဝင်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီမှာ register ပြုလုပ်လို့ရပါတယ်ဒီမှာကျွန်တော်ရဲ့ဒီကနာမည်လေးဖြည့်မယ်ပြီးရင် email address ဖြည့်မယ်ဒီ password နှစ်ခုလုပ်ပြီးလို့ချင်းကျွန်တော် register ပြုလုပ်လို့ရပါတယ်ကျွန်တော်တော့ account လုပ်ပြီးသားဖြစ်တဲ့အတွက်ကျွန်တော်ဒီ login ကိုကျွန်တော်တစ်ချက်login နဲ့ဝင်ပြပါမယ် login မှာဆိုလို့ရှိရင်သူက traveler ကcontinue with Facebook Facebook နဲ့လည်းချိန်ထားလို့ရတယ် Google နဲ့လည်းချိန်ထားလို့ရတယ် Binance account နဲ့လည်းချိန်လို့ရတယ်လို့ဒီ Google Apple account နဲ့လည်းပြုလုပ်လို့ရပါတယ်ပြီးတော့ဒီ email address နဲ့လည်းပြုလုပ်လို့ရပါတယ်အဲ့တော့ကျွန်တော်ကတော့ဒီ Binance account နဲ့ပဲကျွန်တော် login လုပ်ပါမယ်Binance account နဲ့ login လုပ်ရင်ကျွန်တော်ရဲ့ဒီ email address တွေကိုကျွန်တော်ဖြည့်ပါမယ် Binance နဲ့ကျွန်တော်ချိန်ပါပြီပြီးတော့ဒီထဲမှာကျွန်တော် stay လုပ်မဲ့နေရာတွေလည်း book မရှိဘူး flight လည်းမရှိဘူးကျွန်တော်ရဲ့ activity တွေလည်းမရှိဘူးအဲ့တော့ကျွန်တော်တို့ဒီမှာ search ထဲကိုသွားမယ်ကျွန်တော်တို့ဒီမှာ booking hotel နဲ့ဆိုရင် stay ပေါ့ဗျာဒီမှာ flight ပေါ့ activity ပေါ့အဲ့တော့နောက်ပိုင်းဆိုရင်တော့ဒီကျွန်တော်တို့ရှာလို့ရတဲ့ဒီ trip advisor တို့ဒီ Agoda တို့လိုမျိုး restaurant တို့ဘာလို့လဲပေါ်လာမှာပါဗျာဒါပေမဲ့လောလောဆယ်တော့ကျွန်တော်တို့ခီးသွားမယ်ဆိုရင်နေတာနဲ့သွားဖို့အတွက်ကနှစ်ခုကအရင်ရေးကြည့်ပါတယ်အဲ့တော့ဒီနေတာရောသွားတာရောပြထားပေးပါတယ်အဲ့တော့ကျွန်တော်တို့ hotel တွေကို book လုပ်မယ်ဆိုရင်ဒီ stay ကိုသွားမယ်ဒီ flight ကို book လုပ်မယ်ဆိုရင် flight ကိုသွားမယ်ပေါ့နော်အဲ့တော့ဒီ flying လုပ်မယ်ဆိုရင်ကျွန်တော်ဘယ်ကနေဒီမှာ date တွေသတ်မှတ်လို့ရတယ် passenger ဘယ်လောက်လဲဒီ one way လား return လားအဲ့တော့ကျွန်တော် one way ဆိုပါတော့ဒီဘယ်ကနေသွားမလဲဆိုရင်ကျွန်တော်တို့ဒီorigin ကရန်ကုန်ပေါ့ဗျာ one way ပြီးရင် flying to ပဲသွားမယ် New York ပေါ့ဆိုပါတော့just stay ထဲမှာတစ်ချက်ဝင်ကြည့်မယ် stay ထဲမှာတော့ connection ရတော့နည်းနောက်ကျနေတဲ့အတွက်ဒီ USD ထဲမှာဆို check in ဒီ check out ဒီ24ရက်နေ့ check in လုပ်ပြီး25ရက်နေ့ check out လုပ်မယ်ဆိုရဲဟိုလေးတစ်ခုကိုဖြစ်မယ်ပြီးရင် around the current location ကြောင့်ရန်ကုန်ပဲကျွန်တော်ရှာကြည့်အောင်ရန်ကုန်ဘာမှမှာကျွန်တော်တို့ရှာလို့ရတယ်အဲ့တော့ search လုပ်မယ်အဲ့တော့ဒီမှာကျွန်တော်တစ်ချက်ကြည့်ရ Bitcoin နဲ့ကျွန်တော်တို့ cryptocurrency နဲ့ကျွန်တော်တို့ဒီမှာ hotel တွေကိုကျွန်တော်ဒီမှာကဲလို့ရပြီဗျာဒါကြတော့ cryptocurrency ကဒီ formula တစ်ခုပဲပေါ့နော်ဒီ hotel တွေကနေပြီးတော့ cryptocurrency ကိုလက်ခံနေတာမဟုတ်ပါဘူးဒီအတွက်လည်းစိတ်ပူစရာမလိုဒီ cryptocurrency ကတကယ်တမ်းတော့digitalize ဖြစ်ပြီးတော့သူ့ရဲ့code ရောသူ့ရဲ့ပါပေါ့ကျွန်တော်ထင်မြင်တာတော့နောက်ကနေပြီးတော့သူကသူ convert လုပ်ပြီးတော့ပြောင်းလဲပေးတာပါတကယ်တမ်းတော့ဒီ traveler app က Agoda တို့ဟာတို့ ਨੇ join together ဖြစ်တဲ့အတွက်သူတို့စီကပတ်စံကိုUSD အနေနဲ့ပဲဝင်မှာဖြစ်ပါတယ်ဒီ hotel တွေရဲ့ function တွေကတော့ USD နဲ့ပဲဝင်တယ်ဒါပေမဲ့ကျွန်တော်တို့ဒီ cryptocurrency ကိုအသုံးပြုတဲ့သူတွေကတော့ဒီ cryptocurrency နဲ့ပေးလို့ရပါတယ်အဲ့တော့သူတို့ဒီအစိုးရကပဲဖြစ်ဖြစ်အတိမပြုထားတဲ့ဒီငွေကြေးcryptocurrency မဟုတ်တဲ့ဒီ fiat currency ဒီ USD ပဲဖြစ်ဖြစ်ဒီ centralized မဟုတ်တဲ့ decentralized မဟုတ်တဲ့ပတ်စံတွေ centralized ဘို့ချုပ်ကင်ထားတဲ့ပတ်စံတွေနဲ့ပဲရရှိမှာဖြစ်တဲ့အတွက်ဒီ hotel ပိုင်ရှင်တွေနဲ့ပတ်သက်ပြီးတော့
စိတ်ပူစရာဘလို့ app ဘူးလို့တော့ထင်ပါတယ်ဟိုတယ်ပိုင်ရှင်တွေက Bitcoin တို့ဘာလို့လက်ခံတာမဟုတ်ပါဘူးဒီ app ကနေပြီးတော့ auto convert လုပ်ပြီးတော့ငွေရှင်းပေးတဲ့သဘောဖြစ်ပါတယ်အဲ့ဒီတော့ဒီ hotel တွေကနေပြီးတော့Bitcoin တွေလက်ခံနေတယ်လို့ဘာလို့တော့မဟုတ်ဘူးကျွန်တော်တို့ဒီ app ကိုအသုံးပြုတဲ့သူတွေစီကနေပြီးတော့cryptocurrency ကိုလက်ခံတာဖြစ်ပါတယ်ဗျာအဲ့တော့ဒီ hotel တွေကိုကျွန်တော်တို့ Bitcoin နဲ့တွားတည်လို့ရပြီပေါ့ဗျာကျွန်တော်ကတော့ဒါ Bitcoin ကိုBitcoin နဲ့အသုံးပြုလို့ရတယ်ဆိုတာကိုBitcoin ကလူသိများတဲ့အတွက်ကျွန်တော် Bitcoin နဲ့ example ပြတာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကျွန်တော်ပြချင်တာတော့ဒီမှာကျွန်တော်တို့ setting ထဲမှာဒီ setting ထဲမှာဆိုရင်ကျွန်တော်တို့ဒီ cryptocurrency ရဲ့ option ကိုကျွန်တော်ပြောင်းလို့ရတယ်အဲ့တော့ traveler ရဲ့ app ကဒီ cryptocurrency တွေကိုအများကြီးကျွန်တော်တို့ပြောင်းလို့ရတယ်ဒါတော့ဒါ popular currency ဖြစ်တဲ့ဒီ fiat currency တွေပေါ့ဗျာဒါတော့ euro pound australia dollar တွေကိုကျွန်တော်တို့ပြောင်းလို့ရတယ်ဒါ vietnam smith down ပြောင်းလို့ရတယ် korea won ပြောင်းလို့ရတယ် UAE က dirham ပြောင်းလို့ရတယ်အဲ့တော့ cryptocurrency ဒီမှာဆိုရင် AVA traveler ရှိတယ် bitcoin ရှိတယ် ethereum ရှိတယ်ပြောစရာတစ်ခုဖြစ်လာတာ bitcoin အထက်မှာ AVA traveler ဆိုတာတစ်ခုလေးကိုကျွန်တော်တို့တွေ့ပါတယ်ဒီ AVA traveler ဆိုတာဒီ traveler app ကနေပြီးတော့ AVA token ကိုပြုလုပ်ထားတာဖြစ်ပါတယ်အဲ့တော့အဲ့ AVA token ကလည်းကျွန်တော်တို့အယောင်းဝယ်ပြုလုပ်ထားလို့ရတယ်ဒီ earn တွေမှာကျွန်တော်တို့ invest လုပ်ထားလို့ရတယ် cryptocurrency အနေနဲ့တနည်းကြရင်ဒီ AVA မှာရင်းနှီးထားရင်လည်းဒီခီးသွားလုပ်ငန်းတွေCOVID ပြီးတဲ့အချိန်မှာတိုးတက်လာတာနဲ့အများကျွန်တော်တို့ဒီရင်းနှီးထားမယ်ဆိုလည်းရင်းနှီးလို့ရတယ်လို့တက်သိတဲ့သူတွေပြောပြတာတော့ကျွန်တော်ကြားပူပါတယ်ကြားရပါတယ်ဒီ YouTube တို့ဘာလို့မှကြည့်တဲ့အတွက်ကြားရပါတယ်ဗျာအဲ့တော့ဒီ AVA မှာလည်းကျွန်တော်တို့token တစ်ခုအနေနဲ့ကျွန်တော်တို့ဝယ်ရင်းနှီးထားလို့ရတယ်ပေါ့ဗျာပြီးတော့ဒီမှာ buy gift card တွေရှိတယ်တကယ်ချင်းမိတ်ဆွေတွေကိုကျွန်တော်တို့ဒီမှာgift card တွေကိုကျွန်တော်တို့ပေးလို့ရတယ်ဆိုပါတော့ဗျာပြီးတော့ဒီမှာကျွန်တော် account တွေကို connect လုပ်လို့ရတယ် Binance account ဒီမှာApple နဲ့ပဲဖြစ်ဖြစ် Facebook နဲ့ပဲဖြစ်ဖြစ် Google နဲ့ပဲဖြစ်ဖြစ်လုပ်လို့ရတယ် security ကိုကျွန်တော်တို့ web authentication touch ID အကုန်လုံးကျွန်တော်တို့ဖြည့်တင်ထားလို့ရတယ်ပြီးတော့ကျွန်တော်တို့ဒီ flight ကိုကျွန်တော်တစ်ချက်ဝင်ကြည့်မယ် flight မှာဆိုရင် return နဲ့ one way ကိုကျွန်တော်ဝင်ရွေးလို့ရတယ်one way ဆို one way တစ်ခုပေါ့ဗျာ flying from Yangon Yangon ဆိုရင်ပြီးရင်ဒီ flying to Chicago ပေါ့ဗျာ Yangon to Chicago United States ဆိုရင်ကျွန်တော် midway destination ကိုဆက်သွားမယ်ပြီးရင်ကျလာကြကျွန်တော်တို့နောက်လာတော့အတွက်ကိုကျွန်တော် booking တင်29ရက်နေ့ဆိုပါတော့ one way ဆိုတော့တစ်ခုပဲအဲ့တော့ကျွန်တော်တို့ဒီမှာ passenger မှာဆိုရင်ကျွန်တော်ဘယ်နေရောက်ပြောင်းလို့ရတယ်ကိုလိုချင်တဲ့ဟာဆိုရင်ကျွန်တော်ဆိုပါတော့9ရောက်စားဆိုရင် okay 9ရောက်ဖြစ်တယ်ဒီ29ရက်နေ့ Chicago ဒီ search ကိုရှာမယ်ဆိုရင်ကျွန်တော် select date ကိုပြန်ပြီးမယ်30ရက်နေ့30ရက်နေ့ဆိုရင်ကျွန်တော်တို့ multiple airline တွေကိုကျွန်တော်တွေ့ပါမယ်အဲ့တော့ဒီမှာဆိုကျွန်တော် Binance BNB နဲ့ဝယ်ရမယ်အစီအဆုံးဖြစ်ပါတယ်။ဒါလို့ BNB နဲ့0နဲ့ကျွန်တော်မကြိုက်ဘူးဆိုရင်ကျွန်တော် US dollar နဲ့ချက်ကြည့်မယ်။ဒါက9ရောက်စားရဲ့ဒီ airline တွေကိုတွေ့မယ်။ဒီကရွေးတိုင်းမယ်။အဲ့တော့ကျွန်တော်ဒီကောင်ကိုချာစီကိုဖြစ်တယ်ပြီးရင်ဒီခါတဲ့ giveaway က 5% off ဖြစ်တယ်။အဲ့တော့ဒီ complete your trip ဖြစ်သွားရင်ကျွန်တော်တို့ give it back 0.5% ကျွန်တော်ရမယ်။ကျွန်တော် luggage package တွေကိုကျွန်တော်ထည့်လို့ရတယ်။ Okay ပြောကျွန်တော်ဒါလေရင်လက်မှတ် book လုပ်တဲ့အားလေးပြောပြတာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ဒီ search လုပ်ထားတဲ့ activity တွေဆိုလို့သိလာလို့ရပါတယ်။ stay ထဲမှာဆိုရင်ကျွန်တော်တို့အခုလောလောဆယ်ဒီကျွန်တော် around current location ဆိုရင်ဒါကျွန်တော်တို့ဟိုဖြစ်မယ်ဒါ Bangkok ကိုချက်ကြည့်မယ် okay Bangkok Thailand search ပေါ့ဗျာ
ဒါ US နဲ့တည့်ရတယ်ကျွန်တော်ဟိုကနေဆိုရင် Binance နဲ့ကြည့်မယ်ဒါ Binance နဲ့တည့်ရမယ် price တွေဖြစ်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဒီတော့ကျွန်တော်ရဲ့ page ကို like and share လုပ်ပေးတယ် comment တွေပေးကြတဲ့ညီကိုမောင်နှမများအားလုံးကိုကျေးဇူးတင်ပါတယ်အားလုံးကရောက်ကပေးရနေပြီးတော့ကင်ရှင်းကြပါစေကျေးဇူးတင်ပါတယ်ဗျ